Minglaba, Japkani Piale Jozo Bare, Newlanet Sapo Labi, Tanangan Tamane, Paisan Grega, Kabajiga, Newlanet Job, Jasiame Bene, Yensai Niarava. New Subway Pila Gay and a Palom Jasibuga, Deja the Lao Pipi Mele, American and Russian Palonga, New Subway P and Selection than I may Nilanrico, Joe Jansi Gay Bidaba. Ari Dega, a choga, the Gego Mapinine, a Usari about Chi can be a chogaro, the get a low Pilame Luro, Usa Javari. Tejarangaro, New Subway P and a Palonga Atina me Surabe Pidebia. American Sipaga, New Subway go Palo Senwebo season Tamadale. Nuclear Walu Sulai Dane, the Panet Pan, New Dombi, Lacon Takai Jaraha, Ludari, a sonda Pitwa Zemaba, Taka Pinaji Shibari. New Subway Pidane and a Palon Juama Sura, American Bagayo, Russia Bagaba, Tijarabia. Tapimen a Palon to a New Lenaga. Atonze Pita Mulu Dago Lamalo 9 Jababu. American Toka Trota and Apu Miare, Russia Tatrico, Tobian Buba. Russia Garo, Selene, Nibinia Pudani, American go lay to Dua on Pibari. The Palonga, Tamayoja Subwari Madon, Newlana Tombo, Sana Shine Jabi, a cho, Tamungere Soyen, Newlana Tombo, Ataka Sompiada go down, the Bomaja Jabubia. Tamara I say Hawa Galen, Newlana go, Selena Kulobe, Yusa Tabi, Sipa Pima Duigoda, Pipo, Sana Shigeduba, Tapiman Newlana to appear Swan Chilarane atu. Soviet to Sima, Amiabia, Pilara Mulu, Sapian Toage Javare, Tabimet, Nulanako, Sepa Pimatwima, Tombo, Jiwa, Jagaro, Mapian, Gebabu, Uyobama, Se Kedonga, Soviet to Wentai Kay, New Bongeri Tombo, Nido Puega season Tabari, Nibinya, Selanane, Lijimuma, Nido Puega Tabi Mele. In Amaro, Soviet Usan was so Puega, Talona Mulu, Arago, Tamyambu, Pibari, Napalonga, Didatic New Toma, Soviet Tatri, Uyopago, Alogene, Winarago, Tanaime Sura, Tijavari. Touch on Mibian Tamu Asinga, Paguemu Anere, Newlana Jurine Shin, Logi Nuke Twigo, Sepa Pimatri at a typo, Tobeta, Tongwin Betabari, Tabime Lune Tudade Nia, Samu Zonego, Romatai Kaya Bulu, Damia Taribia, Tagale the Gay Sepa, Pimatrico Be, Takai Mada, Pitanapu Majibe, Lato Pianamu Neomba, Season Taraba, Soviatrica, Lato Piangation, Ladu Pimabe, Pipi. Ayapa, Pimane, Samu Zonrego, Mati Kaimaba, Takanene and Miabi me Soviet Rico, Naibuga, Ari Nibe Shira Mulu, Pidevia, Ari Nibu Haga, Yaniatico, Chendon Zeva, Poega, the Pipine, Pumachila only, Pibari, Lashimaro, America, Rashane de Yoko, Newlana Mapabi, Yensai Nine, a chain Shini Babi, Tabime a chini riga, Pianle Gain or Droga, New Subwego, Palu Yensai me Sure, Siman Chashine, Dirabia. Teenage Tiro America Matatiga Nuka and Neve Shibi, Seton Lane, Sailing Neve, Piccolo Javari, Taka, Agenti Twin Gere, Davy Rocka, Lanalu, Amiaute, Tepilo Jare, Vashem Ho Dobabu, Tekelo Rashane the Yoga, American go Pacon Shenlan I be soyin, Dilana Duha, Patamazon Tonya Roma, Dejarabia, PGI Gravity Bone along Ayane, American ha Troye, F16 F25, Leonego, Tassembo, Season Tararile, Shinivari. Trunga Jandu Tatu Shiri a Checha Niarigo, Takaima Pipi, a Jatane, Samu Zonego, Mapipe Shambo Shibame. Say Kene Maturaga, Tilo Newlana Tassen Takaipo Sura, a Togo a change Ujara Molo, Shanure Baga, Jotin Townland Tishi Naimare, Tajome, Tadrigo, Jotin Shuita Nainevia, Shuelo Majare Piasine, a South only where Eriniama, Jangema Pibari, Erino, Tatu Pianai Shone, American Pramazo, Newlana Tango, Kanaimaba, Tagoro American Jodune. UAV Surago, Sauchi Naimi, Tarego, Sekedonga Malone 9 Gebubia, Kimi Seton Judurega, Janu Dadri, Sashurane, Taulana Molo, the Cabalon Piancha Tare, Goyadri Gani, Ruidware, Piman Hiago, a chainet the Pieni, Biabinima, Pibari, Daja American, Thailand, Janu Dadrigo, Chemona Melo, Usa Genzia, Shibare. The Pacale Aladu Tobia Melu, Tuasa Tajarabia. Eri now Napaloha Soyin, the Launebe Sechi Natwa Jamelu, Usa Javari, Tasoyin or ICBM, Newlana Jiri Totone, a Sentiro Majau do Bubobia, Tago Guzabu American Ha, Tatrigo, Kajeje Piantabi, Janduya Piamasha, Tiniabia Senego, Piasibole, Josa Melu Sobari. Eri now Janurica the Centralabi, Dago, Newlana Doyeme, Pipi, a Chiniga.
တူချကိုချဖြစ်ရင်ပဲဖြစ်ဖြစ်ညူလက်နက်ကြီးတွေသုံးတဲ့အဆင့်ထိတော့ရောက်ကောင်းရောက်လာနိုင်ပါတယ်အဲ့ဒီခါကျရင်အမေရိကန်ဟာစစ်မြေပြင်ပြစ်မှတ်တတိကက်ထက်မဟာဗျူဟာအရေးပါတဲ့ပြစ်မှတ် strategist တွေကိုတိုက်ဖို့ကြံစီလာလိမ့်မယ်ဗျဒါကရန်သူဆက်သွယ်ရေးအချက်ချနေရနဲ့စစ်စခန်းကြီးတွေဖြစ်မှာပါဒါကို B2 ကိုပြဘုံကျဲလေရင်ကပဲတာဝန်ယူပေးနိုင်ပါလိမ့်မယ်ဒါအပြင်ရင်ကုန်တင်မောတွေမှာပါတဲ့ SLBM ဒါမှမဟုတ် ICBM တွေနဲ့လည်းတိုက်ခိုက်နိုင်နေဗျလက်ရှိအမေရိကန်လက်နက်တွေမှာပောက်ကွဲအားကိုစိတ်ကြိုက်ချိန်ကြီးနိုင်တဲ့စနစ်ပါဝင်လာနေပါပြီသူတို့ဟာဟီရိုရှီမားကိုကျဲချခဲ့တဲ့ဘုံရဲ့200ခိုင်နှုန်းလောက်ပဲပြင်းအားရှိတဲ့အထိရှော့ချနိုင်အောင်ပါလှုပ်လာနိုင်ပါပြီဒါကတကယ်ညူစစ်ပွဲအဆင့်ထိမရောက်အောင်ထိန်းနိုင်မယ်လို့တော့ယုံကြည်ရပါတယ်လူကြီးဝေပွန်တွေကိုစစ်ဖက်ပြစ်မှတ်တွေအပေါ်မှာပဲတုံးလိုက်တဲ့အတွက်တစ်ဖက်ကလည်းအလားတူတုံ့ပြန်နိုင်တယ်လို့ယူဆနိုင်ပါတယ်ပြစ်မှတ်တွေကတော့ရုရှားတရုတ်ညူလက်နက်တွေပဲဖြစ်ပါတယ်ရန်သူရဲ့အဲ့ဒီလက်နက်အားလုံးကိုတပြိုင်တည်းကိုယ်စီမပစ်ခင်ခြေမုံနိုင်တဲ့အင်အားကိုတော့အမေရိကန်မှာရှိမနေဘူးဗျဒါအပြင်အမေရိကန်ဟာရန်သူရဲ့လက်နက်အများစုကိုအစကတည်းကကွဲသွားအောင်လှုပ်ချင်ရင်အငိုက်ဖမ်းပြီးစားတိုက်မှပဲရပါမယ်အမေရိကန်ရဲ့ရင်ငုတ်တင်မောတွေမှာပါတဲ့ ICBM တွေဟာဆိုရင်လုံလောက်မှုမရှိသလိုကုန်းမကြီးပေါ်ကစီလို base ICBM တွေကိုလည်းဟိုဘက်ကပြတ်မှတ်ထားလာနိုင်သေးတယ်မဟုတ်ပါလားအဲ့ဒီမှာအမေရိကန်ကပြဿနာရှိလာပါပြီစစ်ကိုဇက်ရှိတ်မတက်အောင်ICBM တွေထုတ်သုံးလာဖို့တစ်ဖက်ကလှုပ်လာမယ်ဆိုရင်တော့အကုန်ချေမုံခံရနိုင်ပါတယ်ဒါကြောင့်ကိုမချတူချပုံစံဖြစ်စေပြီးပွဲပုံမကျန်းလာအောင်ထိမ့်မဲ့ဗျူဟာကလည်းတကယ်အလုံးမဖြစ်နိုင်ဘူးလို့ယူဆလာပါတယ်အမေရိကန်ဟာသူ့ရဲ့ ICBM ကိုစစ်ပတ်ပြစ်မှတ်ကိုပဲပစ်ပြီးလူနေထူတဲ့စမှုစုံတွေကိုမပစ်ဘူးဆိုရင်သူတို့ရဲ့ပေါက်ကွဲအားဖြင့်ညူလက်နက်တွေထုတ်သုံးဖို့အခွင့်မသာနိုင်တော့ပါဘူးအမေရိကန်ကဒီဗျူဟာကိုသုံးရင်စစ်ပတ်ပြစ်မှတ်တွေကိုပဲတိုက်ရပါမယ်ဒါဆိုရင်ရှိတဲ့ညူလက်နက်တစ်ဝက်လောက်ကအဲ့ဒီအတွက်ကုန်သွားမှာဖြစ်ပါတယ်ဒါဆိုရင်တော့ရန်သူစီမှာ ICBM တွေဟာအမေရိကန်အတွက်အတော်ကိုအခက်တွေးစေတော့မှာပါဒါကြောင့်စစ်ဘက်ပြစ်မှတ်တွေတိုက်ရတာအလုံးမဖြစ်ပါဘူးဒါဆိုရင်ရန်သူစမှုစုံတွေကိုပါထဲတိုက်မယ်ပေါ့လေအရက်ဘက်ပြစ်မှတ်တွေကိုတော့မတိုက်ဘူးဒီလိုနည်းနဲ့ရန်သူကုံထုတ်စွမ်းအားကိုခြေမုံသွားမှာပါဒါကရန်သူကိုတိုက်ခိုက်နိုင်စွမ်းဖြက်စီးရုံတင်မကဘူးစစ်ပီးခေစီးပွားရေးကိုပါနလန်မထူနိုင်အောင်လုပ်နိုင်ပါတယ်သူတို့ဟာစစ်နိုင်ဖို့သာမကဘူးစစ်ပီးရင်လည်းစီးပွားရေးအခြေအနေကောင်းအောင်ဦးစားပေးစဉ်းစားထားကြတာဗျနောက်ဆုံးအဆင့်ကတော့လက်ကုံတုံတိုက်ပွဲကြီးအဆင့်ဖြစ်တဲ့ all out exchange မှာအဲ့ဒီမှာတော့လူနေထူထပ်တဲ့ဒေသတွေကိုပါပြစ်မှတ်ထားတော့မှာပါဒါကအမေရိကန်ရဲ့စစ်ရေးစီမံချက်မှာမတွေ့ရဘူးခင်ဗျရှောင်လွဲလို့မရတော့တဲ့နောက်ဆုံးအဆင့်ဖြစ်မှသာဒီတုံ့ပြန်မှုကဖြစ်လာတော့မှာပါဒီလိုမျိုးကြီးတွေကိုဖျက်ဆီးနိုင်တယ်ဆိုတာကငါတို့လုံးလို့ရတယ်တော့ဆိုတဲ့အဆင့်ပဲရှိပြီးရန်သူကကိုယ့်ကိုစားတင်မတိုက်ရဲအောင်အပြတဘောမျိုးလောက်ထားရှိကြတာပါဒါအပြင်သူ့ရဲ့နျူကလ িয়ার ထိရိတ်နဲ့မဟာမိတ်တွေကိုပါကာကွယ်ထားတာမို့လို့အမေရိကန်ဟာ first strike policy ကိုယနေ့အထိကျင့်သုံးဆဲဖြစ်တယ်ဗျအမေရိကန်ဟာညူလက်နက်သုံးပြီးစားတိုက်မှာမဟုတ်ပေမဲ့အခြေအနေစားတင်တိုက်ခိုက်လာရင်ဖြစ်စေကိုယ်နိုင်ငံကိုစားတင်တိုက်ခိုက်မယ်လို့ယူဆရုံနဲ့တင်ဖြစ်စေလက်ဦးမှုယူတိုက်ခိုက်လိမ့်မယ်လို့ဆိုလိုတာပါညူစစ်ပွဲကြီးစတာနဲ့အမေရိကန်ကညူတပ်ဖွဲ့အချို့လုံခြုံတဲ့အကာအကွယ်ရှိတာနေရာကိုချက်ချင်းခိုလုံသွားကြမှာပါသူတို့ဟာတမယိုးကျတပ်တွေတော့ညူလက်နက်တွေကိုပါအရန်အဖြစ်သုံးဖို့ချန်ထားပြီးစစ်ပြီးခဲ့ရင်တော့စစ်ရင်အားနဲ့ညူလက်နက်ကကြံနေအောင်မှာပဲဖြစ်ပါတယ် all out exchange ဖြစ်ပြီးနောက်ပိုင်းကာလမှာမြို့ကြီးတွေအကုန်ပျက်စီးပြီးသည့်တိုင်နောက်ထပ်ကမ္ဘာဖြတ်ညူလက်နက်ကအမေရိကန်စီမှာရှိနေအောင်မှာပဲဖြစ်ပါတယ်ခင်ဗျာဟုတ်ကဲ့ပါခင်ဗျာတကယ်လို့ညူစစ်ပွဲတာဖြစ်လာခဲ့ရင်အမေရိကန်တွေဘလို့နိုင်အောင်တိုက်မလဲဆိုတဲ့ view ဟာအကြောင်းကိုတင်ဆက်ပေးသွားတာပဲဖြစ်ပါတယ်ဒီအကြောင်းနဲ့ပတ်သက်ပြီးဖြည့်ဆွတ်လိုတာများရှိရင်တော့ comment ကိုသာအရောက်လှမ်းခဲ့လိုက်ပါခင်ဗျာကြည့်ရှုအားပေးကြတဲ့အတွက်ကျေးဇူးအထူးတင်ရှိပါတယ်